1349ခုတပေါင်းလာကန်းဆက်နှစ်ရက်ခရစ်တင်ရက်1986မတ်လ14ရက်ပောက်ကြာနေ့လိုင်မာရီဝိပဿနာကျောင်းတိုက်သာသနာ့မှန်အောင်ဓမ္မအယုံမှာနေ့စဉ်မွန်းလွဲ2နာရီဟောနေကြမဟာတိပဋ္ဌာန်ဝိပဿနာတရားပွဲစဉ်ဒီနေ့ဘာကြောင့်မဟာတိပဋ္ဌာန်ဝိပဿနာပေါ်ရတလေတရားတော်ပေါ်ရမယ်ဝိပဿနာဆိုရက်အမီနာမဲတွင်ကျဲတယ်ဝိပဿနာဆိုရက်ဆိုင်းပုတ်လေးချိန်ပြီးတော့ကဆောင်းရဲ့လောက်ကင်နေကြအဲဒီဝိပဿနာဆိုတာဘာဝိပဿနာလဲလို့မေးတဲ့အခါကျတော့ဝိပဿနာရဲ့ရှေ့ကဝိသေသကိုရပြရသေးတဲ့အမည်နာမည်လေးတွေထည့်ထည့်ထားကြတယ်အဲဒီမှာတော့ဘာဝိပဿနာလဲလို့မေးရင်တတိပဋ္ဌာန်ဝိပဿနာလို့အဖြေပေးရအဲဒီတတိပဋ္ဌာန်ဝိပဿနာဆိုတာရှေ့ကမဟာဆိုတကလုံးထည့်ရအောင်ပဲဝိပဿနာလဲသာမန်ဝိပဿနာမဟုတ်ဘူးတတိပဋ္ဌာန်ဝိပဿနာအဲဒီတဏိပဒံဝိပဿနာရဲ့ရှေ့မှာမဟာဆိုတာထဲ့ကိုထဲ့ဦးမမဟာဆိုတာပါဠိဝဟာရမြန်မာအဓိပ္ပာယ်ကမြတ်တဲ့မြားတဲ့ဗမာလိုမြတ်တာကိုလည်းမဟာလို့ခေါ်ရတယ်ဗမာလိုအရင်အတွက်မြားတာကိုလည်းမဟာလို့ခေါ်ရတယ်ဘယ်လိုအရင်အတွက်နေမြားတယ်ဘယ်လိုမြတ်တယ်လဲတဲ့ဒီမိကုန်းရဲ့အဖေကတရားတစ်ပုဒ်နေကောင်းချုပ်သွားတဲ့အခါကျတော့ပြည့်စုံမှာပါပဲအဲအောင်ဒီနေ့မဟာတဏိပဌံဝိပဿနာဆိုတာဘာလဲတရားတော်သမထဘာဝနာဝိပဿနာဘာဝနာလို့နှစ်မျိုးရှိအဲဒီဝိပဿနာဘာဝနာဆိုတာတတိပဌံမပါရင်ဖြစ်ကုန်မဖြစ်ဘူးယသမဘာနာကာယဝေဒနာစိတ်ဓာတ်ဓမေတုကိဉ္စီအနာမသိတဝဘာဝနာနာမအနတ္တိမာတိပဒနာသုထကထာမှာဟောဒီမာတိပဒံဝိပဿနာအကျင့်ကျင့်လို့ရှိရင်ကိုယ်ရင်ပူဆွေးခြင်းငိုကြွေးမြည်တမ်းခြင်းတွေကင်းခြင်းလေဗုဒ္ဓမြတ်စွာဘုရားဝန်ခံတာတန်တာရကထုတ်ပြပါဆိုတော့ကန္တိအမကြီးရဲ့ဇာလန်းလေထုတ်ပြတယ်ပဒါသာယီလို့နာမည်တွင်ကျနေတဲ့ပဒါသာရာအမျိုးသမီးရဲ့ဇာလန်းလည်းထုတ်ပြကြတယ်တန်တတိဆိုတဲ့အမတ်ဟာသဘောရနေနဲ့အောင်မြင်တဲ့အတွက်ကောသလမဟာရသကဝန်တာအာရကျင်းတ်တော်မူလို့အောင်စုနှင်းတဲ့အနေနဲ့ခေါနှစ်ရက်ဤနှင်းစည်းစိုးစံစေ
ခေါင်းရဲ့အာနာလွှဲပြီးတယ်ခေါင်းရဲ့အာနာလွှဲပြီးတော့တိုင်းပြည်အုပ်ချုပ်ရေးသီမံခန့်ခွဲရေးအလုပ်တွေမလုပ်ပါဘူးခေါင်းရဲ့ဘယင်တန်တရီသူတို့ဘောညာတဲ့အကျော်အလအချိုကောင်းအကကောင်းကာကြီးတဲ့အမျိုးသမီးကလေးတော်ကောက်ပြီးတော့ဒါနဲ့တောက်စားပြီးပြောနေတာကာကြီးတဲ့အမျိုးသမီးလေးကတောက်စရာအရက်ခွဲဂိုင်းအကနဲ့အဆိုးနဲ့ဟန်းနဲ့အမူရနဲ့တန်တတိခွန်ရဲ့ရှင်မင်းရဲ့ပါဇက်နှခမ်းများကလေးတိပေးဟိုကပြုံးစနေနဲ့သဘောကျတဲ့အမူအယိုးနဲ့တောက်မျိုးသားကျင်နေဆိုရက်အသားကျော်အသားကင်အချင်းကလေးနဲ့လူးပြီးတော့အကအဆိုးဟန်အမူအရာနဲ့ခွန့်တန်တိရှင်မင်းကပြုံးချိုးချိုးပါးစားဟာယူစားမျိုးဒီလိုပြောနေတာကာရည်တွေအမှန်ကောက်အောင်ဆိုပြီးအသားလေးလျှော့စားတယ်မြို့သမီးတွေတော့ခါသေးရင်ချီးဖို့ရတယ်လူသေးတော့အာဒီအောင်ဆိုပြီးတော့အသာလျှော့သားတရက်မဟုတ်နှစ်ရက်မဟုတ်မအိပ်မနေဒီလိုပဲပျော်ရွှင်ဖြော်ပြနေရတော့ကျမ်းမကြီးထိခိုက်ပြီးရုပ်တရက်အယုတ်ကျိုးပြလဲပြီးတော့ကအဲဒီကရည်တွေချောချောလာလာသဘောကျအာယုံလေးရပြည့်စည်သွားရောမိယဟိဝိပယောဂောပိဒုက္ခောကိုမြန်နိုးတဲ့တဲ့စီအရာဝတ္ထုနဲ့ပေခွဲခွဲရတော့ခေါင်းရဲ့တန်တိဘယင်ရဲ့အရိယကောနှလုံးသားဒေါသဆိုတဲ့သောကအပူချိန်ကဝင်ပြီးတော့ကထောင်းလိုက်တဲ့အခါယက်တီယာမရဘူးမရဘူးမိတာပေါ့အဲဒီငါအပူဖျားမှာတပါဘယ်သူမှဖယ်ချနိုင်မှာမဟုတ်ဘူးလို့အတွေ့ပေါ်လာတော့ကောမြတ်စွာဘုရားစီသွားမြတ်စွာဘုရားကတရားဟောတယ်ဒေသနာအဆုံးမှာသောတာပန်သံဃာကအနာဂံယဟန္တာအာရောကင်းกว่าယဟန်ကိစ္စပြီးတယ်လို့ဆိုရဲယဟန္တာဖြစ်အောင်ကျင့်ပွဲမကြံတော့ဘူးသမဏတန်းကဒီတိုင်းရှိအနိဗ္ဗာန်ကတရားနာယုံကလေးနဲ့မြတ်စွာဘုရားဟောတဲ့တရားထိုင်ပြီးနားထောင်ယုံကလေးနဲ့ဗောဓမန္တကအနာဂံယဟန္တာအဖြင့်အာသောကုံငိမ့်တယ်လို့ဒီလိုအဓိပ္ပာယ်ရတယ်မှတ်တမ်းကအဲပဒါစာရာဆိုတဲ့အမျိုးသမီးလဲလင်ဘူးသားနှစ်ယောက်အပူအဖေဘူးအမေဘူးအကိုဘူးအဖေအမေနဲ့အကိုကဆုံးရှုံးပြည့်စည်လို့အပူ၆ခုအဘူချောက်ဘူထီတော့အဝတ်မကအောင်ယူမြတ်စွာဘုရားတရားဟောနေတော့အဖေအမေသားနေနေလျှောက်ရှာရင်ထုံမိပြီမြတ်စွာဘုရားရဲ့တရားနာရလို့ကာထာပရိယောသာနေဒေသနာဝတ္တနေကာထာအဆုံးတရားအဆုံးမှာသောတာပန်တည်တယ်လို့ဒေသနာမှတ်တမ်းရှိအဲ့ဒီအဆက်ကလေးကြည့်ပြီးတော့ကတရားအထုတ်စရာမလိုဘူးတရားနာတို့တင်နေဒေဝချာယာလေးလာမှတ်သားမှတ်မိသိရင်ပြီးဟောလို့ဒီလိုပြောနေကြတယ်အဲ့ဒီမှာအထကထာကတရားနာတာယုံနဲ့သောတာပန်သံဃာကအနာဂံယဟနာဖြစ်တယ်လို့အယူလွဲမှာကြောက်တရားသမပါဏာကာယဝေဒနာစိတ်ဓာတ်တမိတို့ကိဉ္စီအနာမသိတဝါဘာဝနာနာမအနတ္ထိမတ်ချက်ပေးလိုက်တသမတိပိပောဂဗိဒေဝေသမတိကံဓာတိဝေရိတဘာဝိပဿနာဘာဝနာစရာမဟာသရိပဒံဝိပဿနာမပါရင်မဖြစ်ဘူးတဲ့မဟာသရိပဒံပါမဝိပဿနာဘာဝနာစရာဖြစ်တာဝိပဿနာဘာဝနာကပွားမအရိယာဆိုတဲ့လောကုတ္တရာကုသိုလ်မဲ့ပညာကလည်းဖြစ်ပေါ်တယ်။တဏ္ဍမအဲဒါကြောင့်တိပိတရားနာရင်သ
ဘောဓဘာသကရာကအနာဂါယဟန္တာဖြစ်တယ်လို့ဆိုရတဲ့တန္တတိအမကြီးနဲ့ပတ္တာသာရာထေရီမတို့ဟာလေဣမိနာဝမေကိနာဟောဒီမဟာသရိပ္ပံဝိပဿနာအကျင့်လန်းစဉ်နဲ့ဒါပဲဘောဂပိဋိဝေသမအဋ္ဌကံဓာတိအကူရေကင်းတဲ့အငိုရေတိတ်တယ်လို့ဝေရိတာဘာမှတ်ရမယ်ဒီလိုညွှန်ပြထားတယ်ဒါကြောင့်ဝိပဿနာဝိပဿနာဆိုရဲဆိုင်းပုတ်တွေကတော့များပါတယ်ဘာဝိပဿနာလဲလို့မေးလာရင်အာရီမာတော့တတိပဌံဝိပဿနာအဲဒီတတိပဌံဝိပဿနာဟာမဟာပါမပါစေကြီးတော့မဟာပါရဲ့ဒါကြောင့်မဟာတတိပဌံဝိပဿနာတောင်တတိပဌံပါမဝိပဿနာစစ်တယ်မဟာထဲမှာပြည့်စုံတယ်အဲဒါကြောင့်ရှင်းအစဉ်လားမာရန်စကားတစ်ခုရှိတယ်တော်ထွေရင်တတိပဌံစာဆောင်ပါအောင်ယူရမယ်တဲ့ဒီတော့ကတချို့ဆရာတော်တွေကျောင်းသားကကိုရင်ကိုရင်ကပသိန်းဝိရိယ3ွယ်နိကေ900စာတတ်အောင်သင်ယူလို့ပြီးတဲ့အခါကျတော့စာပင်တိုင်းမှာဦးစီကြီးကစာကြဖုံးကြီးစာကြဆရာတော်ကြီးအဖြစ်ဆောင်ရွက်လို့ဂျီနာအာရဝတဲ့အခါသန္တာဒုရသာပိတဝံယနာပြီးတော့ဝါသဒုရပฏิပါတဝံဆောင်ရွက်အောင်မယ်ဆိုရည်ရွယ်ချက်နဲ့တောတဲ့ကြွားကြတယ်တောတဲ့ထွက်ကြတယ်တောထွက်တယ်အဲမန္တရီကနေတောထွက်ရင်စကိုင်းပဲပါပဲရှင်းတော့မင်းကွန်တောင်ယိုးမင်းဝန်တောင်ယိုးဆိုတာသွားကြတယ်အထက်အညာမှာအဲအောက်ရဒေသဆိုတော့သိင်ကြိုက်တို့ကေလာသားတို့ကြိုက်ထိုးတို့ဆိုရဲအဲ့ဒီလိုတောင်တန်းတွေသွားကြဒါတော့ထွက်နေတယ်တောင်းထွက်ရင်တတိပဒံသာတောင်ပါအောင်ယူရမယ်မာရန်ကမာရန်ကတခြားသာဆောင်တွေမလိုပါဘူးတတိပဒံသာဆောင်တစ်ခုပါဖို့အရေးကြီးရဲ့မေ့မနေရစ်စီနေဆိုတဲ့သဘောတော်ထွက်ရင်တတိပဒံစာဆောင်ပါအောင်ယူရမယ်တတိပဒံစာဆောင်ကမှဝိပဿနာအလုပ်အထုတ်တဲ့အခါကျတော့ပြည့်ပြည့်စုံစုံကျဲကျဲပြန့်ပြန့်မြင့်မြင့်မြတ်မြတ်ကျုပ်မှပွားများနိုင်ခွင့်ရှိတယ်အဲဒါကြောင့်ဒီဝိပဿနာဟာဘာဝိပဿနာလဲလို့မင်းရဲ့မဟာတတိပဒံဝိပဿနာတော့အချုပ်ကတော့တတိပဌံမပါရင်ဝိပဿနာမသိဘူးလို့အဲ့ဒါလို့နားလဲပါတတိပဌံပါမှဝိပဿနာစစ်တဲ့တတိပဌံပါတဲ့ဝိပဿနာစစ်ပြီမယ်လို့မဟာပါမပြည့်စုံနေမြင့်မြတ်တယ်မဟာတတိပဌံဝိပဿနာတိုင်းစစ်ကြည့်ရအောင်ဒီနေ့လိုင်းမာဒီမှာညွှန်ကြားနေတဲ့မဟာသရိပဌံဝိပဿနာကိုသိကြရမယ်။လိုင်းမာဒီမဟာသရိပဌံဝိပဿနာကဘယ်ကဆင့်တလာတဲ့ကဘာကျော်ဧကမဟာပါရကျေးဇူးရှင်မဟာဒီဆရာတော်ဘုရားကြီးထံကဆင့်တလာတဲ့မဟာသရိပဌံဝိပဿနာ။ကဘာကျော်ဧကမဟာပါရကျေးဇူးရှင်မဟာဒီဆရာတော်ဘုရားကြီးစီကိုဘယ်ကသိဆင့်လာတဲ့ပါရိပါဒအထကရာကျမ်းပြုမင်းကုန်းဇေရွန်ဆရာတော်ဘုရားကြီးစီကသိဆင်းလာတဲ့မဟာသရိပ္ပံဝိပဿနာမင်းကုန်းဇေရွန်ဆရာတော်ဘုရားကြီးကိုသခိုင်းအလဲတော်ရဆရာတော်ဦးမင်းစုစီကသိဆင်းလာတဲ့သောသခိုင်းအလဲတော်ရဆရာတော်ဦးမင်းစုထံကိုမင်းတို့ရှင်မင်းလက်ထက်မှာနာမည်ကျော်တဲ့သီလုံးဆရာတော်ဘုရားကြီးစီကသိဆင်းလာတဲ့သီလုံးဆရာတော်ဘုရားကြီးစီကိုမန္တလေးအထက်မင်းကွန်းရဲ့မြောက်ကင်းရွာတော်ရဆရာတော်ဦးခေမာသာရဆရာဆင်းတဲ့လာတဲ့စီးဆင်းလာတဲ့အဲ့ဒီလိုဆရာအစဉ်အဆက်စီးဆင်းလာတဲ့မဟာတတိပဌံဝိပဿနာလှိုင်မာစီရောက်လာပြီလှိုင်မာစီမာဒီနေရောက်လာဟောပြောယောဂီတွေကျင့်သုံးနေကြတဲ့မဟာတတိပဌံဝိပဿနာမဟာဆိုတဲ့သကလုံးထည့်ရပုံကလေး
ยะธัมมกตังวิปัตตนาภินิเวทกาตัพโพวิปัตตนาชุเรโซระท้าวดวาระเทศายากะชุยะเรเทศายาชุยะเรมะเทศายาไม่ชุยะกูท้าวดวาระအဲ့ဒီ၆ဒွါရရှိမှာပေါ့ဗုဒ္ဓမြတ်စွာဘုရားအပမရိဏဘိခဝေသံပါတိဌာနေတိုင်းမိတ်ကြတာအပမရိဏဘိခဝေသံပါတိဌာဆိုရအောင်၆ဒွါရတွင်ယုံနံထင်အစဉ်ရှုမှတ်နေအဲ၆ဒွါရ၆ဒွါရမှာသင်ပေါ်တဲ့ယုံနံကိုအစဉ်ဆိုတာအမြဲအမြဲအစဉ်အမြဲမပြတ်ချွတ်မှတ်နေလို့ဆိုလိုတယ်အဲ့ဒီကြောင့်တော့ကဘာတွေလဲအဲ့ဆိုမြဲစီတက်ခူဓာရတိနာသောတာဓာရနိနှခေါင်ခါနာဓာရသုံးလယာလယာခေါ်ရှာသိဟွာဒွါရလေကိုခေါ်တာယဒွါရငါမနောခေါ်သိခေါ်မနောဒွါရ6အော်အဲ့ဒါ6ဒွါရဆိုတာမျက်စိနာနာလယာကိုသိအဲ့ဒီ6ဒွါရသင်ပေါ်ရာကိုရှုပါတဲ့မျက်စိကပေါ်မျက်စိကရှုမျက်စိကိုကြောပြီးတော့ကနားကပေါ်နားကရှုနားကြောနှခေါင်းကပေါ်နှခေါင်းကရှုနှခေါင်းကြောရှာကပေါ်ရှာကရှုရှာကြောကိုယ်ကပေါ်ကိုယ်ကရှုကိုယ်ကြောစိတ်ကပေါ်စိတ်ကရှုပြောတဲ့အစဉ်ကတော့မျက်စိနာနာလျာကိုစိတ်ဒါကသကရောအစဉ်ဝိပဿနာရှုရဲ့အစဉ်ကြတော့အဲ့ဒါလုံးမဟုတ်တော့ဘူးထင်ရှားတာကအကင်ပြေဝိုင်းရှုပါတဲ့သမင်းဝိုင်းအင်းဝက်လင်းငန်းမျိုးသိပြီးတော့ကချတာနံပါတ်1ကဝေပါနံပါတ်2ကကျေပါနံပါတ်3ကငါနံပါတ်4ကစိတ်အဲနံပါတ်6ကဘဲဥရောအဲနံပါတ်5ကဘဲဥရောနံပါတ်6ကယာဇံကျော်ဆိုတော့ဒါအစဉ်တိုင်းပဲကြီးရတဲ့အခါကျတော့ကိုယ်သဘောကြရကစနိုင်တာပဲနံပါတ်စဉ်တိုင်းမနိုင်ဘူးဟင်းွက်နိုင်တော့အဲ့ဒီဥပမာလိုပဲဟင်းွက်အစဉ်6မျိုးမှမိမိသဘောကြရကစနိုင်တယ်လို့ဝိပဿနာရှုတဲ့အခါမှာလည်းအဲ့ဒီ၆ဒွါရထင်ရှားရာကအစရှိပါတယ်ဘယ်လိုထင်ရှားမျက်စိကမြင်ပြီးယုံနံထင်ရှားတယ်နားကကြားပြီးယုံနံထင်ရှားတယ်နှာခေါင်းကမွေးနံပြီးယုံနံထင်ရှားတယ်ရှားကဆိုခြင်းစဗ္ဗံခါအငံသာတောက်ပြီးယုံနံထင်ရှားတယ်ကိုယ်ကတွေးထီးပြီးယုံနံထင်ရှားတယ်သိက္ခာတွေ့ကြံပြီးယုံနံထင်ရှားတယ်။အဲဒီလို၆ဒွါရတော့ထင်ရှားရာကစရှိပါပါရဲ့။အဲမျက်စိကထင်ရှားတဲ့ယုံနံဆိုတော့မျက်စိကလည်းယုံမြင်ရတဲ့အရာအဆင်းအာယုံတွေကလည်းယုံသိရတာကနံမြင်ရင်သိတာပဲမမြင်ရင်မသိဘူး။အဲ့တော့မြင်နိုင်မြင်နိုင်ယုံနေနားရတဲ့အခါနားကလည်းယုံကြားရတဲ့အပံကလည်းယုံကြားပြီးတော့ကသိတာကနံအဲယုံနံပဲမွေးနံတဲ့အခါနှာခေါင်းကလည်းယုံအနံ့ကလည်းယုံဘာနံပဲလို့သိတာကနံယုံနံသာတော့တဲ့အခါရှားကလည်းယုံသာစရာအေးအဖတ်အရာသာတွေကလည်းယုံထိုတယ်လို့သိငန်တယ်လို့သိရှင်တယ်လို့သိခံတယ်လို့သိတာကနံအဲယုတ်နံပဲထိဆိုတော့အထိကနေကြတဲ့ကိုယ်တာကိုလည်းထိလို့ခေါ်တာပဲဆန်တာကိုလည်းထိလို့ခေါ်တာပဲအဲကိုယ်ဆန်ဆိုရဲ့ထိအချိန်ခါမှာကိုယ်ဆန်ဆိုတာကလည်းယုတ်
ကွေးတာဆန္ဒကလည်းယုတ်ကွေးတိုင်းဆန္ဒဤသိတရားကိုကြီးကလည်းယုတ်ပြီးရာကနံယုတ်နံကွေးဆန္ဒနဲ့ယုတ်နံပဲငုံနိုင်မော်တိုင်းလှမ်းနိုင်သွားတိုင်းထိုင်နိုင်ထားတိုင်းစောင်းနိုင်လဲတိုင်းကြောင်းနိုင်ရွှေ့တိုင်းကိုင်းတိုင်းယူတိုင်းဟာတိုင်းခွန်တိုင်းဝါတိုင်းမြေတောင်ခန့်တိုင်းသံဃာပြောရှာလှုပ်ပဇာလှုပ်တိုင်းအဲ့ဒါယုံနံလေးကြီးလေလားဟိုးလေကာယတော်ရမှာသင်ကြတဲ့ယုံနံလေးအငိမ့်ထိုင်နေပြန်တော့လေလဲလဲချင်းထိတိအဝနဲ့ထိတိဘာနဲ့မှမထိနေအောင်ထိုင်နေတဲ့အခါကြာလာတော့အတွင်းကအပူလွန်ခဲ့တဲ့ဖောက်တပါယုတ်နေတဲ့ကိုအေးမြားနဲ့ထိတော့အဲအသိမှုတွေပြစ်လာပြန်တာပဲအဲ့ဒီချိန်ကရုပ်နံတဲ့ပူအေးနွေချိန်ဖောင်းသိမ်းရာအဲဒါတွေကိုမှထင်ရှားတဲ့ရုပ်နံတွေအဲ့ဒီကိုဆိုတဲ့ကာယတော်ကထင်ရှားတဲ့ရုပ်နံတွေအဲ့ဒါတွေလည်းရှုရမယ်မနောဆိုတဲ့စိတ်မှထင်ရှားတာတွေ့တာကြံတာစဉ်းစားတာရင်နာသိမြတာအိတ်ချင်တာငိုချင်တာရည်ချင်တာဝမ်းနေတာဝမ်းသာတာမျက်စိမိတ်ထားရင်ပုံပေါ်အောင်မြင်တာဒါရီမနောဒွါရခေါ်တဲ့စိတ်မှထင်ရှားတာရေဒါတွေလည်းရှုမှတ်ရမယ်အဲဒီ၆ဒွါရထင်ရှားရတာစပြီးကိုနားလည်းနဲ့အမီနာမဲနဲ့အတန်တိတ်စိတ်ကသုံးပြီးတော့ရှုရမှတ်ရမယ်ဒါရင်ရှုတရား၆ဌာနရှိတယ်ဝိမသနာရှုစရာနေရာဓွာရဆိုတဲ့ဌာနဟာ၆ခုအဲ၆ဌာနအကုန်ရှုရတယ်အဲဒါကြောင့်လိုင်းမဟာစီမဟာသရိပဋ္ဌာန်ဝိပဒနာအာထုံနီးမှာ၆ဓွာရအကုန်ရှုရခြင်းကြောင့်အရေအတွက်များများပြည့်စုံခြင်းကြောင့်မဟာတဲ့ဒီမဟာဆိုတဲ့သကလုံးထည့်ရတာအရေးအတွက်များတယ်ပြည့်စုံတယ်တကြောဝိပဿနာဌာနတွေမှာယက်တိကမြင်ထင်ရှားတဲ့ယုံနာလဲရှုမခိုင်းဘူးဆိုတော့ဟောတခုရော့နေပြီနာဂာကြားလုံးထင်ရှားတဲ့ယုံနာလဲရှုမခိုင်းဘူးနှစ်ခုရော့နေပြီနှခေါင်းကမွှေးနံလုံးထင်ရှားတဲ့ယုံနာလဲရှုမခိုင်းဘူးသုံးခုရော့နေပြီနဲနေပြီမြေတိမိတ်ပြီးတော့ကထိုင်နေတော့သိတ်တွေဟိုတွေးဒီရောက်မြေတိမိတ်တိုင်းရင်ပုံပေါ်အောင်မြင်လာလေလဲရှုမခိုင်းဘူးဟောလေးခုရော့နေပြီသာတုံတောက်တုံလဲရှုမခိုင်းဘူးဆိုတော့ငါးခုရော့နေပြီဟောကိုယ်ထဲမှာကိုယ်ရည်ရနှွေးရချင်းလားရတာအခံခက်တာခံကောင်းတာဒါတော့တော့ရှုခိုင်းတယ်အဲကိုယ်စံတိုင်းနဲ့စောင်းနေပြန်ရှိငုံမော့လှမ်းသွားဒါတွေရှုမခိုင်းပြန်ဘူးဆိုတော့အတော်တော်ကိုနဲတာပဲအဲ့ဒါကြောင့်သူတို့ကတော့မဟာတတ်လို့မဖြစ်ဘူးမျက်စိနာနာလျာကိုသိထောင်းသွားရမြင်နိုင်ကြားနိုင်နားနိုင်စားပြီးတိုင်းဒီတိုင်းကိုယ်စံတိုင်းနဲ့စောင်းနေပြန်ရှိဘူးအင်းနွေချိန်ဖောင်းပိန်တိုင်းသွေးကြံစဉ်းစားစိတ်ကူမြေတိမိတ်တိုင်းမြင်တိုင်းအကုန်လုံးသူရမှရတဲ့အတွက်ကြောင့်သူစရာမတ်စရာတော်ရဌာနအရေးအတွက်များတယ်ပြည့်စုံတယ်အဲ့ဒါကြောင့်မဟာထည့်ပြီးတော့တတိပဒံဝိပဿနာနဲ့ပေါင်းလိုက်ဒါဒွါရအနေနဲ့သိကြည့်တာအရေးအတွက်များတယ်ပြည့်စုံတယ်အဲ့လိုအရင်ကများများပြင်းပြင်းစုံစုံရှုမှန်းမှတစ်ချက်မဟုတ်တစ်ချက်ကြိလေတာကသေတာကာယဒွါရဆိုတဲ့ကိုယ်မှာပြင်းပြင်းစုံစုံတော့မဟုတ်ဘဲနဲ့နည်းနည်းကလေးပေါ်တဲ့ကြိလေတာတတ်နေရင်ဟောမျက်စိကကြိလေတာတွေတို့နဲ့တည်းအင်အားကောင်းနားကကြိလေတာတွေနှာခေါင်းကကြိလေတာတွေရှားကကြိလေတာတွေဝိသတိုင်းတာစောင်းနေပြောင်းရှင်ငုံမော့လှမ်းသွားတဲ့အချိန်ထင်ရှားတဲ့ယုံနံမှာစွဲဝင်တဲ့ကိလေသာတွေဒုနယ်တွေဘယ်မှာဒီကိလေသာတွေကုန်နိုင်တော့မလဲ။အဲဒီမှာဒွါရဇုံတော့ဇုံကကိလေသာတွေကိုထင်ရှားဖြစ်ပေါ်တဲ့ယုံနံမှာဝင်မလာနိုင်အောင်ရှုပ်မှပြီးတလဇတ်ပတ်နေတော့
သမာဓိနဲ့အားကောင်းလာတယ်ဝိပဿနာပညာနဲ့တိုးပွားလာတယ်ဝိပဿနာပညာမြန်မြန်တိုးပွားပြီးဆိုရင်မြန်မြန်အရိယာမက်လောကုတ္တရာကုသိုလ်ယကိလေသာအပြဉ္စိဆိုတော့မြတ်တယ်အဲ့ဒါမြတ်တယ်ဒါကြောင့်မဟာလို့ခေတ်ရတယ်ဒီမဟာသတိပဋ္ဌာန်ဝိပဿနာကိုကျင့်ရင်ပြည့်စုံတဲ့မဟာသတိပဋ္ဌာန်ဝိပဿနာကိုကျင့်ရင်ကိလေသာဝိတိတ်ကမပရိယုဋ္ဌံအနုတ္တယဆိုတာယောဂီရဲ့ဝိရိယစွန့်ရင်အလိုက်ဉာဏ်ဉာဏ်ငိမ့်တဲ့ပုံနဲ့အတွက်ကြောင့်မြတ်တယ်မြတ်လို့လဲမဟာထဲရတဲ့အရင်အတွင်းမြတ်ပြည့်စုံခြင်းကြောင့်လဲမဟာထဲရတဲ့အဲဒါကြောင့်မဟာသတိပဋ္ဌာန်ဝိပဿနာသာဝိပဿနာရှုရ6ဒွါရအလိုင်းကသိကြည်တာ။ဒိုင်းနာမြေဧရိယာပဒအလိုင်းကသိကြည်ရသော။ကိသံတဝံကိသမိနိပါဒနာတိလမ်းသွန်နေရင်လည်းရှုမှန်ရမယ်။ဟောရှုမှန်တာပဲဒီမှာ။ညာလမ်းနဲ့ဘယ်လမ်းနဲ့ကြွားတယ်၊ခြားတယ်၊ကြွားတယ်၊လမ်းနဲ့ခြားတယ်ရှုမှန်တယ်။ခြေတလန်း3ချက်မှန်ဆိုတာအများအပြားတော့သိလျော်တယ်။ဟောအင်မတန်ညာတဲ့ပုံကိုရကြတော့ခြေတလန်း3ချက်နဲ့မရဘူး။အခြေအနေယောဂီရဲ့အခြေအနေကြည့်ပြီးတော့ကဒီတလန်းအတွင်းမှာအမှတ်တွေထိုက်တယ်လို့တိုးပေးရတယ်။တချို့ယောဂီ12မှတ်14မှတ်လောက်တော့ရှိတိုးပေးရတာရှိတယ်။ဟာလမ်းသွန်နေရင်ရှုမှတ်ရတယ်ဒါဣရိယာပဒတစ်မျိုး။နေတိန်တော်ဝနေတိန်တော်မိဒီပါဒနာတိထိုင်နေရင်လည်းရှုမှတ်ရတယ်။ထိုင်နေရင်ရှုမှတ်ရတာကတော့လိုင်းမာစီတင်မဟုတ်ပါဘူးဘယ်ဝိပဿနာဌာနဖြစ်ဖြစ်ထိုင်ကတော့ရှုမှတ်ကြတာဒါကြောင့်တရားထိုင်နေတရားထိုင်နေနဲ့ဝေါ်ဟာရတွင်းနေတာလိုင်းမာစီမှာတော့တရားထိုင်နေဆိုတဲ့ဝေါ်ဟာရသုံးလို့မပြည့်စုံပါဘူးတရားအထုတ်တယ်လို့ဆိုမှအဲ့ဒီဝေါ်ဟာရသုံးမှပြည့်စုံတယ်ထီတော်ဝထီတော်မိတိပါဒနာတိယက်နေရင်လည်းရှုမှတ်ရတယ်ဟောယက်တယ်ယက်တယ်ယက်နေတဲ့ခြေသုံးကောင်းတဲ့ဒုံလုံးထောင်းတောင်းကြီးသိအောင်စိတ်နဲ့ခြုံကြည့်ပြီးရက်တယ်ရက်တယ်လို့မှတ်ရဗျာနောဝံဗျာနောမိတိပါဒနာတိတုံးလုံးလဲအိတ်နေတဲ့အချိန်လဲသံသံတုံးလုံးကြီးစိတ်ထဲမှာပေါ်အောင်ကြည့်ပြီးတော့အိတ်တယ်အိတ်တယ်လို့မှတ်ရတယ်တိတ်ထံသရဏိတိနောဝဗျာနောမေတ္တာတုပ်ပိတရားတော်မှာအိတ်နေရင်ရက်နေရင်ထိုင်နေရင်သွားနေရင်ရှုမှတ်ဖို့ဆိုတာဟောထားတာမဟာသတိပဋ္ဌာန်တုံးမှာလဲဟောထားတယ်ကဲဟောဒီမှာရောက်လာတဲ့ယောဂီထိုင်တယ်လမ်းလျှောက်တယ်စပြီးတော့လေ့ကျင့်ကယူခိုင်းတယ်တဏှာဤထိုင်တဏှာဤလမ်းလျှောက်လမ်းလျှောက်တဲ့အချိန်မိမိသတ်မှတ်ထားတဲ့နေရာပုံဆုံးတော့ရက်တယ်အဲဒီမှာရက်တယ်ရက်တယ်ရှုမှတ်ဟာအိယာဝင်တဲ့အခါကျတော့အိယာတဲ့တုံးလုံးလဲပြီးအိပ်ပျော်သွားတဲ့ဒီရှုမှတ်ခိုင်းတယ်ဆိုတော့အတွင်လေးမျိုးဝိမန္တနာညာရင်တံပြည့်စုံလားတဲ့အခါကျတော့ရက်တဲ့ဣရိယာပုတ်နဲ့ကြာကြာခိုင်းပါတယ်ဆိုင်မာစီက၄နာရီတိတိမလှုပ်မချက်မတ်တရပြီးကြောက်ရွံ့ကြည့်လို့မှတ်နေတဲ့ယောဂီရှိတယ်။ခုနှစ်နှစ်အတွင်းမှာနှစ်နာရီအိတ်မပြောပဲမလှုပ်မချက်တုံးလုံးအိတ်တဲ့ဣရိယာပုတ်နဲ့မှတ်နိုင်တဲ့ယောဂီရှိတယ်။အာရုဒ္ဓယောဂီတွေတော့အိတ်တဲ့ဣရိယာပုတ်နဲ့ကြာကြာမခိုင်းဘူး။အိတ်ပြောသွားတာလို့ဆိုတော့မဝိပဿနာဉာဏ်မှာမထက်တန်ပဲကိုဟောထိုင်တဲ့ဣရိယာပုတ်လမ်းလျှောက်တဲ့ဣရိယာပုတ်ကစကားရတယ်တဏှာကြီးတိုင်းတဏှာကြီးလမ်းလျှောက်ဒီလိုခိုင်းထားတာဒီတော့ကဟုတ်ပါသေးวะမထေကတော့ခွန်နှစ်ရက်လမ်းလျှောက်အားထုတ်တယ်ခွန်နှစ်ရက်မတ္တရခွန်နှစ်ရက်ထိုင်ခွန်နှစ်ရက်အိတ်အဲဣရိယာပုတ်၄မျိုးနဲ့ကြာရာကြီးသူကအားထုတ်နိုင်တယ်ဒါဆိုကျမကြီးကောင်းတဲ့ပုဂ္ဂိုလ်ကိုပုဂ္ဂိုလ်တိုင်းကြာကြာရက်ကြာကြာအိပ်ပြီးတော့ကမရှိမှန်နိုင်ဘူးအဲ့ဒါအကြောင်းတင်တဲ့ပုဂ္ဂိုလ်မှသိမ့်ပိုင်ဆိုင်ရာရုပ်ပိုင်ဆိုင်ရာအမှန်အားကောင်းပြည့်စုံမှဣရိယာပုတ်တစ်မျိုးနဲ့ကြာကြာရှုမှတ်နိုင်တယ်အခုမြင်မောက်ခင်မှာမတ္တရတဲ့ဣရိယာပုတ်ထိုင်တဲ့ဣရိယာပုတ်လမ်းကြောင်းတဲ့ဣရိယာပုတ်ကြာကြာမှတ်နိုင်တဲ့ပုဂ္ဂိုလ်ရှိပါတယ်12နာရီ14နာရီကြာအောင်ထိုင်ရအောင်ရဒီလိုအထုံနိုင်တဲ့ပုံစံတွေရှိတဲ့ဒီနေ့မျက်မှောက်ကမှာအဲဆိုလိုရင်းကတော့ဣရိယာပဒါထံမှာကြည်လိုက်ရင်ထိုင်ယုံသာအထုံရတာမဟုတ်မတ္တရနေရင်လည်းရှုမှအထုံရတယ်လမ်းသွားနေရင်လည်းရှုမှအထုံရတယ်တုံးလုံးလည်းအိမ်နေရင်လည်း
အဲ့ပြောခြင်းနဲ့စိတ်ကိုမှတ်လို့မနိုင်ပြောသွားတဲ့အထိပြုမှအားထွားတဲ့ဒါကြောင့်ဣရိယာပဒနေနဲ့ကြည်မြန်စစ်ပြန်လို့ရှိရင်လေအရေးအတွက်များပြီးတော့ပြည့်စုံတယ်ဒါကြောင့်မဟာတဲ့တစ်ချိန်တစ်ချိန်ထိုင်ုံကလေးထိုင်ထိုင်တဲ့နာရီပြည့်သွားရင်အပြင်လောကအိမ်မာလိုပဲတွေးကြည့်ရတွေးကြည့်ကြည့်ရကြည့်နားထောင်ရန်နားထောင်ပြောကြည့်ရပြောလှုပ်ကြည့်ရလှုပ်သွားကြည့်တယ်လို့သွားသိလော့လက်လို့နေရင်ဒါမပြည့်စုံဘူးထိုင်ရတဲ့အချိန်ကလေးဒါတနာတစ်ချိန်တနာကြီးဒီနေ့ကို9ချိန်ထိုင်နေပဲထားပါဦး9နာရီပဲအလုပ်နေရှိတယ်24နာရီမှာ19နာရီအလကားဒီလေသားနဲ့အချိန်ကုန်တာပဲအမေယူရတာယောဂီတဲ့ခုဒီမှာတော့အဲ့လိုမဟုတ်ဘူးရောက်လာခဲ့တဲ့ယောဂီအမြည်ယူသီလဆောက်တည်ပြီးအိပ်ပျော်ခြင်းခံခဲ့။နိုးတဲ့စိတ်ကစားပြီးတော့နောက်တစ်ခါအိပ်ပျော်ခြင်းနဲ့စိတ်အထိအိပ်ပျော်နေတဲ့အချိန်တနာကြီးအိပ်ပျော်နေတယ်ဆိုရင်ဟော73နာရီဟာအလုပ်ဖြစ်။နှစ်နာရီအိပ်ပျော်ရင်20နာရီကအလုပ်ချိန်တနာရီအိပ်ပျော်ရင်23နာရီကအလုပ်ချိန်နှစ်နာရီအိပ်ပျော်ရင်20နာရီကအလုပ်ချိန်3နာရီအိပ်ပျော်ရင်20နာရီကအလုပ်ချိန်၄နာရီအိပ်ပျော်ရင်နာရီ20ကယောဂီရဲ့ရှုမှတ်မှုအလုတ်ချိန်အမှန်တမ်းပြည့်စုံတာပဲ။ဒါဣရိယာပဒကောင်းပါကြည့်။အိမ်နေရင်လည်းမှတ်၊ကွာနေရင်လည်းမှတ်၊ရက်နေရင်လည်းမှတ်၊ထိုင်နေရင်လည်းမှတ်ပြည့်စုံပြည့်ပြန့်လို့မဟာတိရမဟာဆိုတဲ့တကယ်လို့ဖဲရတယ်မဟာတိပဒဝိပဿနာဝိပဿနာရှုစရာဒွါရရဲ့ရှုမှတ်ရတဲ့အသွင်ဣရိယာပဒအရအနှစ်မျိုးသိပြီးသွားပြီ။ဒါတတိပဌာန်အာယုံနဲ့သိကြည့်။သတ္တရောတတိပဌာနာတတိပဌာန်တရား၄ပါးတတိပဌာန်တရား၄ပါးဆိုတာတတိပဌာန်အာယုံနဲ့သိကြည့်လိုက်အောင်။ကာယ ानु ပဒနာတတိပဌာန်အောက်နဲ့ပိနေဆိုတာကာယ ानु ပဒနာတတိပဌာန်ပဲဘယ်ဒွါရကာယဒွါရကာယဒွါရကကာယ ानु ပါဒနာသတိပဋ္ဌာန်ဖောင်းနေပိန်နေနဲ့စလိုက်ပြီဖောင်းနေပိန်နေမှတ်နေတဲ့ယောဂီစိတ်ကလေးကအမေကိုတွေးပြီးတော့တွေးတယ်တွေးတယ်လို့မှတ်တဲ့စိတ်တ ानु ပါဒနာသတိပဋ္ဌာန်မျက်စီမိထားပါရကနဲ့အဖေးပုံမြေဒီနဲ့ဖွင့်ကြည့်နေရတယ်လို့မြင်လာပြီမြင်တယ်မြင်တယ်မှစိတ်ဓာနုပဒနာသတိပဋ္ဌာန်မြေဒီမှိတ်ထားရင်မြင်တာမှန်သမျှမြင်တယ်မြင်တယ်ကမှအဲ့ဒါစိတ်ဓာနုပဒနာသတိပဋ္ဌာန်နဲ့ဟောပေါင်းတဲ့ဘိနေကာယ ानु ပဒနာသတိပဋ္ဌာန်ကာယဒွါရတွေးတယ်မြေဒီမှိတ်နေရင်မြင်တယ်မှမနောဒွါရစိတ်ဓာနုပဒနာသတိပဋ္ဌာန်အနည်းကလေးကြာလာတော့ညောင်းညောင်းတယ်ညောင်းတယ်ညောင်းတယ်နေရာစိတ်ဆိုင်ဝေရဏ ानु ပဒနာသတိပဋ္ဌာန်ညောင်းလိုက်ထားမညောင်းမညာမထုံးမကျင်းမှရရင်ကောင်းမှာပဲလို့အကောင်းကလေးမျောမျောတယ်မျောတယ်မျောတယ်မှဓမ္မ ानु ပဒနာသတိပဋ္ဌာန်မှရင်မှရင်နဲ့ထိုးကြစိတ်ကိုကြည်နုဝန်တာလို့ဝန်တာတယ်ဝန်တာတယ်မှဝေရဏ ानु ပဒနာသတိပဋ္ဌာန်ဟုတ်လိုက်တာမှန်လိုက်တာမှန်ရင်မှန်ရင်ကိုစိတ်ကလေးကြည်ပြီးတော့ချမ်းသာနေတာပဲမြတ်စွာဘုရားရဲ့တရားအားထုတ်ရင်စိတ်ချမ်းသာဆိုတော့ဟုတ်လိုက်တာဒါမှတကယ်မြတ်စွာဘုရားအစ်စ်ပဲလို့တွေးတွေးတယ်တွေးတယ်မှစိတ်တ ानु ပါဒနာသတိပဋ္ဌာန်မြတ်စွာဘုရားဘောကြည်ညိုတာရင်ထင်ရှားလာတော့ကြည်ညိုတယ်ကြည်ညိုတယ်မှဓမ္မ ानु ပါဒနာသတိပဋ္ဌာန်ဟောကာယဝေဒနာစိတ်ဓာတ်ဓမ္မသတိပဋ္ဌာန်အာယုန်၄မျိုးပဲသတိပဋ္ဌာန်အာယုန်၄မျိုးထိုက်တယ်လို့ကိုယ်ဆိုတဲ့ကာယဓမ္မလားနဲ့စပ်ပြီးတော့လေပေါ်မယ်စိတ်ဆိုတဲ့မနောဒွါရနဲ့စပ်ပြီးတော့လေပေါ်မယ်မျက်စီဆိုတဲ့စိတ်ကူဒွါရနဲ့စပ်ပြီးတော့ပေါ်မယ်နားဆိုတဲ့သောတာဒွါရနဲ့ဆက်စပ်ပြီးတော့ပေါ်မယ်နှာခေါင်းဆိုတဲ့ခန္ဓာဒွါရနဲ့ဆက်စပ်ပြီးတော့ပေါ်မယ်ရှားဆိုတဲ့ဇိမ်ဝါဒွါရနဲ့ဆက်စပ်ပြီးတော့ပေါ်မယ်၆ဒွါရ၆ဌာနကကာယဝေဒနာစိတ်နာဓမ္မဆိုတဲ့သတိပဋ္ဌာန်အာယုန်၄မျိုးတမျိုးမျိုးထင်ရှားပေါ်ပေါ်ရပေါ်ရအစဲမပြတ်တဲ့စက်မှားဩသတိပဋ္ဌာန်အာယုန်၄မျိုးတဲ့အရေးအတွက်များပြီးပြည့်စုံလို့မဟာတတိပဒံဝိပဒနာလို့မဟာထည့်ရပါတယ်။တချို့နေရာတွေမှာတော့သိတ္တ ानु ပဒနာတတိပဒံမပါဘူး။ကာယ ानु ပဒနာတတိပဒံတောင်ပြည့်စုံအောင်မပါဘူး။ဓမ္မ ानु ပဒနာတတိပဒံလည်းမပါဘူး။လုံးဝကိုမပါတာတချို့နေရာတွေ။အ
ထမ်းပဲမဟာထဲ့လို့ဘယ်ဖြစ်ပါမဲတို့ဟာဒါရောက်တို့မှာမဟာမထဲ့တာအဲတို့လည်းသိတာပဲအဲပိဋကတာမသိတာအဲသိသေးရင်လို့ဘုန်းကြီးရှင်းပြီးတော့ပြောရတယ်မှာလိုင်းမဟာဒီမှာမဟာတတိပဋ္ဌာန်ဝိပဿနာတို့ကမှထူးခြားကြဘာဖြစ်လို့မဟာထဲ့ရတာလဲလို့တရုတ်ကချိုးချုပ်ခဲ့ပဲနေနေခြားကြတွေးကျင်တွေးတတ်တယ်အဲ့ဒီအတွေးတွေလွင့်စင်ပြီးအမြင်ကြည်လင်အောင်လို့မဟာတယုတ်ကိုထုတ်ပြီးတော့ပြောရတာအဲတိပ္ပံအာယုံ၄မျိုးနဲ့စေကြည်အကုံအပြီအစုံရှုရမှတ်ရခြင်းကြောင့်သင်္ချာအရေးတွင်များပြီးပြည့်စုံလို့မဟာတတိပ္ပံဝိပဿနာတိုင်းစိတ်ချက်ကပုံတော်ရှိသွားပြီဒွါရရဲ့ဣရိယာပဒရဲ့ပရိပ္ပံအာယုံရဲ့အဲအချိန်စရာနဲ့စိတ်ကြည်လိုက်ရသောဩဣရဘိကုဣသဒနာတော်၌မဟာတိပ္ပံဝိပဒနာအလုံးအားထုတ်သောယောဂီဤဒေဝတံတနေ့ပါလုံးဒေဝတံနေထွန်းမှနေဝင်တိုင်းတနေ့တာသေကမေနာညာလန်းနဲ့ဖေလန်းနဲ့စသည်ရှုမှလန်းလျှောက်အားထုတ်ခြင်းဖြင့်၎င်းနေနေဇာယဖောင်းနဲ့ပိနေစသည်ရှုမှကထိုင်နေအားထုတ်ခြင်းဖြင့်၎င်းအာဝရဏိယိတမေဟိနိဗ္ဗာန်အကုသိုလ်တရားတို့မှာစိတ်တန်းစိတ်ကိုပိတ်တော်ရေအလုံးဝစင်ကြယ်စေရ၏။ဘိုင်းနေရွက်ကနေမယ်တနေ့တာဘယ်မှာတုံးလုံးလှဲ့ဖို့အချိန်ပါလို့လဲ။ထိုင်တယ်လမ်းလျှောက်တယ်မှတ်တယ်။ရတ္တိယညိဤပထမယာမံပထမယံပတ်လောဝါပထမယာမံညပထမဘိုင်းမှာလဲသေကမိနလံလျှောက်ရှုမှအာထုတ်ခြင်းဖြင့်၎င်းနိတိဇာယထိုင်လျက်ရှုမှအာထုတ်ခြင်းဖြင့်၎င်းအာဝရဏိဓမေဟိနိဗ္ဗာန်အကုသိုလ်တရားတို့မှအစိတ်တံပိတော်ရိယစိတ်ကိုလုံးဝစင်ကြယ်စေရ၏။ညပထမဘိုင်းမှာလည်းထိုင်တဲ့လမ်းလျှောက်တဲ့ပဲအာထုတ်ပါတုံးလုံးလဲဖို့အချိန်မပေးသေးဘူး။ရတ္တိယမိတိမယာမံသံကောင်းယာညင့်အလယ်ပိုင်း၌ယက္ခိနိနာပတိနာလက်ယနန္တောဖြင့်ဇံလျက်ပါရပါဒံဣဇာဓာယညာဘက်ခြေပေါ်မှာဘယ်ဘက်ခြေကိုအလိုက်တင်ချိတ်တင်ထားပြီတတောတံဝဇာနောအမယလျံမှသောတိလျက်ဥဒ္ဒနာပညာမနတိဂရိတဝါတမချိန်၌အိယာမှထာယံနှလုံးသွင်းဆုံးဖြတ်ပြည့်၍တိယတယံကံပိယမြတ်သောအိတ်ချင်းကိုပြုရ၏ညအလယ်ပိုင်းမှာတုံးလုံးလှဲဖို့အချိန်ပေးတယ်တော်လုံးလဲရမယ်ဆိုလေအိရာတဲ့လူသွားသွားပြီးတော့လူလဲလဲပြီးလူအိတ်မအိရာဘူးပင်ပေးထားတဲ့နေအမှတ်မပြည့်အိရာဝင်ခြေနဲ့နေမှတ်ပြီးတော့ကအိရာဝင်အိရာတဲ့ရောက်လုံကြီးအိကြီးပြင်ဟောတာအဟာမသိလဲတာခြေတောင်ချတာအဲအကုန်လုံးမတ်တရရကထိုင်တာအိရာပေါ်ထိုင်ပြီးတော့ရွှေ့ရာတွေပြီးတော့တုံးလုံးလဲတာတုံးလုံးလဲပြီးတော့ကလက်ချေအနေထားပြုတ်ပြင်းလာတယ်အဲအကောင်လုံးပြုတ်ပြင်းနေပြီးတဲ့ခါကျတော့ဟိုတွေးဒီသင်းသားနဲ့လူအိတ်မအိရဘူးတတော်ဟောင်းနေပိန်နေပေါ်ရပေါ်ရမှတ်ပြီးတော့သံဗဇာနောတိလျက်ဟောင်းနေပိန်နေကစပြီးတော့ပေါ်ရပေါ်ရသံဗဇာနောတိအောင်တတော်မှတ်ပြီးတော့ကအိတ်တဲ့အဲအိတ်ကျင်တဲ့စိတ်ပေါ်လာမှတ်မနိုင်တော့ပြောသွားရောအဲ့ဒါယောဂီရဲ့အနာယူတင်ပဲဩဒနာပညာမနတိကြိတ်တော်ရဲ့တတ်မှတ်ချင်းကြရင်ထမယ်လို့စိတ်ကိုဆုံးဖြတ်ထားရရတဲ့အဲဒီဆုံးဖြတ်ချက်ကလေးနဲ့အိပ်ပျော်သွားရင်အချိန်တန်နိုးတာနာဗုဒ္ဓမြတ်စွာဘုရားကိုတွေ့တယ်သူ့ကိုတွေ့တယ်သိကန်းချက်လောက်ထားခဲ့တာရတ္တိယပိစီမယံမမောတောယံညနောက်ပိုင်း၌ဘိသုထာယတဖန်အိယမထာရေသင်္ကမိနာနိတိသာယလံလျှောက်ရှုမအာထုတ်ခြင်းထိုင်လျက်ရှုမအာထုတ်ခြင်းဖြင့်အာဝရဏိဓမေဟိနိဗ္ဗာန်အာဟုသောတရားတို့မှစိတ်တံပရိတော်ရိယစိတ်ကိုလုံးဝစင်ကြယ်စေရသည်။ဓမ္မရသောဖျားပေးတဲ့အချိန်စရာအဲဒီအချိန်စရာကိုကျေးဇူးရမှာဒီဆရာတော်ဘုရားကြီးက7နာရီနဲ့တတ်မှတ်လိုက်တော့တနာရီထိုင်တနာရီလမ်းလျှောက်ည7နာရီအိယမမဲ3နာရီထား7နာရီနဲ့3နာရီကြာတုံးလုံးတယ်။ဒါပဲကြမ်းတဲ့နာရီ20မှာထိုင်တယ်လမ်းလျှောက်တယ်။အဲဒီထိုင်တယ်လမ်းလျှောက်တယ်ဟာ။အိမ်နာနဲ့ထိုင်တာရေချိုးတုံးထိုင်တာသမင်းဝိုင်းမှာထိုင်တာအဝင်အပါထိုင်တယ်။ဒါပြည့်ကြထိုင်တဲ့အချိန်ရဲ့အိမ်နာရေချိုးသမင်းဝိုင်းမှာထိုင်တဲ့အထိုင်ရဲ့အဝင်အပါထိုင်တယ်လမ်းလျှောက်တယ်ဆိုတာလေဒုနည်းတို့
ရားတော်တွေဆိုရင်သုံးခံအသွာအပြန်လမ်းလျှောက်သုံးစားကြောင်းအသွာအပြန်ရေချိုးခံအိမ်သာအသွာအပြန်အဝင်အပါပြီးကြလမ်းလျှောက်ချင်းနဲ့တကောလမ်းလျှောက်တယ်အသုံးခံရတဲ့ယောဂီတွေကြတော့ပြီးကြလမ်းလျှောက်ချင်းနဲ့ဟောကိစ္စဒီကိစ္စအဆောင်ဓမ္မယုံဓမ္မယုံနဲ့ဓမင်းစားတဲ့သုံးစားကြောင်းရေချိုးခံအိမ်သာအသွာအပြန်အဝင်အပါပြီးရန်လမ်းလျှောက်ခြင်းနဲ့အတူလမ်းလျှောက်တယ်လေဗောအဲဒီလိုထိုင်တဲ့လမ်းလျှောက်တယ်လေနာရီ20တိုင်းအချိန်စရာနဲ့စစ်ကြည့်လိုက်ဦးအချိန်စရာအရင်အတွက်နာရီများပြားပြည့်စုံလို့မဟာတတိပဌံဝိပဿနာအဲအဖက်ဖက်ကကြည့်မဟာတတ်တဲ့နဲ့ပြည့်စုံတယ်အဲဒီလိုများများရေဆုံးလို့မဟာတတ်ရတဲ့တတိပဌံဝိပဿနာမဟာတတိပဌံဝိပဿနာအဲဒီဝိပဿနာတရားလို့အားထုတ်ရင်သီကံတွေကလည်းရှိသေးတာပဲအိန္ဒြေဖြစ်ကြောင်းအိန္ဒြေဆိုတာတတိအမှတ်ဝိရိယကြိုးစားမှုပမာရီတည်ခြင်းမှုယဉ်ညာတိမှုအဲဒါတွေကိုအိန္ဒြေလို့ခေါ်တဲ့သဒ္ဓါယုံကြည်မှုကြည်ညိုမှုအိန္ဒြေ၅မျိုးရှိတယ်သဒ္ဓါရဲ့တတိရဲ့ဝိရိယရဲ့ပမာရီရဲ့ပညာရဲ့အဲဒီ၅မျိုးတစ်ဆင့်တစ်ဆင့်ယဉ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 ်ပြီးတော့တိုးတက်ထက်မြက်လာအောင်ဘယ်လိုလုပ်ရမလဲမဟာတိပ္ပံဝိပဿနာဆိုတဲ့အာထုံဤမေဃသစ္စာမေဒီမပရိပ္ပံကျင့်ဤမှန်ကြီးကတော့ပြည့်ပြည့်စုံစုံကောင်းကောင်းမွန်မွန်ဟုတ်ပါပြီအဲဒီကောင်းမွန်ပြည့်စုံတဲ့မဟာတိပ္ပံဝိပဿနာတရားအလုံးအာထုံတဲ့အခါမိယောခာယုံကြည်ကြည်ညိုမှုဆိုတဲ့တရားခဏညာကနေထောအိန္ဒြေတိုးတက်ထက်မြက်အောင်ဖောင်းတဲ့ပိန်းတယ်လို့စပြီးမှတ်ဥစ္စာယောဂီတွေမှာဖောင်းတဲ့ပိန်းတာမမိတစ်ချက်မိတစ်ချက်စိတ်တွေထွက်တာကများဆိုတတိအိန္ဒြေပြော့ညာနေသေးတယ်ပေါ်တိုင်းပေါ်တိုင်းမှတ်နိုင်လာတဲ့အခါကျတော့မှတတိအိန္ဒြေကရင့်ကျက်ထက်မြက်တယ်လို့ဆိုတဲ့အဲဒီလိုပေါ်တိုင်းပေါ်တိုင်းမှတ်နိုင်တဲ့အဒီတတိအိန္ဒြေရင့်ကျက်ထက်မြက်အောင်ဘယ်လိုလုပ်ရမလဲဝိရိယဆိုတဲ့ကြိုးစားမှုကလည်းလျော့နေနေပဲအတုဒါယောဂီဒီမှာထိုင်လိုက်တဲ့နေ့ညောင်းလာခဲ့တာထုံလာခြင်းနဲ့အောင်းလာနာလာခြင်းနဲ့တို့ရတော့ထိုင်ခြင်းမှုကြောက်ပြင်းအဲဒီမှာဝိရိယဆိုတဲ့အိန္ဒြေညော့နေနေတာဝိရိယအိန္ဒြေတစ်ပြည့်တစ်ပြည့်ရင်ကျက်ထက်သန်လာအောင်ပဲနဲ့လုပ်ရမလဲဝိရိယအိန္ဒြေပြောနေနေရောရဲရဲဖြစ်နေတော့ရှုမှတ်မှုကလည်းဟာကျဲကျဲပဲအဲဒီကတည်ကြည်မှုဆိုတဲ့တမာရီကအာနေနေတာဘယ်ထက်မြင်မလဲဒါကြောင့်မယမယအာယုံမှာစိုက်ခနဲ့စိုက်ခနဲ့ကြောက်ကြောက်ပြောတဲ့လန်တန်တစ်ချောင်းနဲ့လက်တော်ထိုးပြီးတော့စိုက်လိုက်ရင်တန်းနဲ့သူ့ဝင်ပြီးတောင်းတော့မှမနေသလိုသမာရိကလည်းမယမယအာယုံမှာစိုက်ခနဲ့စိုက်ခနဲ့တည်တည်ပြီးနေတဲ့အခင်ရောက်ဖြစ်မြအောင်ဘယ်နဲ့လုပ်ရမလဲသမာရိရောနေနေရင်ပညာဆိုတဲ့အသိကလည်းမှန်မှန်ကန်ကန်မသိဘူးဒါကြောင့်အတ္တကယောဂီဖောင်းတဲ့ပိန်နဲ့မှလည်းသိလားလို့ယန္တံပြောသိတယ်ပြောအော်နောက်တော့မှအစတုန်းကတကယ်မသိဘူးလေခုမှသိတာလို့ဝန်ခံတယ်တသက်ကဘယ်မှမသိဘူးတည်းခါကြဖောင်းတာလည်းပိရိဒါတာမသိဝိညာဉ်လည်းပိရိဒါတာမသိအဲ့ဒါပညာဆိုတဲ့အိန္ဒြေအာပြောယော့နေနေတာသိမှုဆိုတဲ့ပညာအိန္ဒြေဖြစ်မြအောင်ဘယ်နဲ့လောက်ရမလဲပါတိစ္ဆံကရဏီယံပါတိစ္ဆာကရိယာယံပန်းပါတိတိမနမယခြားမပြချွမမြဲအမိအကြည့်ဆုံးနဲ့မာသရိပ္ပံဝိပါဒအကျင့်ကျင့်ရင်အဲ့ဒီတရားကြီးညိုမှုယုံကြည်မှုတတိဝိရိယသမာဓိပညာဆိုတဲ့တရားကောင်းတွေရင့်တန်တိုးတဲ့ထင်မြင်လာအောင်မနှမ်းမယံချမ်းမပြန်ရှုမမြဲအမိအကျော်လွန်အပြန်ချမရှိသေးနဲ့ဖြစ်ပေါ်လာတဲ့အစဉ်တအဆင်မပြတ်တဲ့လမ်းရှုမှတ်ပါတဲ့လမ်းညွန်ချက်အဲ့ရုပ်မိုင်းဆိုင်ရာစိတ်မိုင်းဆိုင်ရာရုပ်တလေစိတ်တလေပေါ်တာပဲช่วยกินได้ใสปอไปได้นอกมา
တွေ့တဲ့ရုပ်ပေါ်လာတယ်အဲရုပ်တည်းလေစိတ်တည်းလေအဲဖြစ်ပေါ်တဲ့စိတ်အရင်မှစိတ်နောက်မှာဖြစ်ပေါ်လာတဲ့ရုပ်ကြော်လွှမ်းခြံမထားခဲ့တဲ့ဆက်မှဒီလိုမနှမ်းမရခြံမပြေသူမှမြဲရမည်အဲတွေ့တဲ့ရုပ်တွေကိုယ်တဲ့ရုပ်တွေဆန့်တဲ့ရုပ်တွေနဲ့ပတ်သက်ပြီးဗလာမတော်တော်တွေပေါ့လောက်ရှာမူရလူမမတိုးသွားခြင်းရမည်အာမရှိတဲ့လူမမလုံးဖြည်းဖြည်းနှင်းနေကိုယ်သာတိုင်တာစောင်းလဲပြောင်းရွှေ့လှမ်းသွားငုံမော့ပြီးတော့ရှုမှတ်ပါမနှမ်းမရချမ်းမပြရှုမှတ်မြဲရမည်လောက်ရှာမူရလူမမတိုးသွားခြင်းရမည်အာရိမာသရိပ္ပဏဝိပဿနာနေပေမှာသာဒီလမ်းညွန်ချက်တည်းဟာရှိတာတခြားမှာမရှိဘူးအိန္ဒတယံတောင်မှမလစ်လန့်စေခြင်းလို့ဥစ္စာရပဒဝါကာမေသံဝရဏကာယိကျင်ကြီးကျင်ငယ်စွန့်တဲ့အခါလဲရှုမှတ်ပါသာယံတောက်ယံမှလည်းမလစ်လန့်စေခြင်းလို့အတိတေပိတေခိုင်တိတိုင်းတိသံဝရဏကာရီသာရင်တောက်တိုင်းလဲရှုမှတ်ပါလုံကြီးအင်းကြီးပြင်ဝော့ရာစောင်းချုံရာတွေမှာတောင်မှမလစ်လန့်စေခြင်းလို့ပင်ဃာတိပတ္တဇိဝဓာရဏိသံဝရဏကာရီဟနစီချော့တကားဖွင့်ပိတ်လုံကြီးအင်းကြီးပြင်ဝော့စောင်းချုံပါအကုန်လုံးကံရယူရမှန်တော့မကြံရအောင်မှတ်ပါအဲအင်မတန်ပြည့်စုံအင်မတန်ကျေပြန့်အင်မတန်ပိတ်ပဲဒါကြောင့်မဟာထဲ့ပြီးတော့တတိပဌံဝိပဿနာလို့ထုတ်ခေါ်ရတာတဲ့မဟာတတိပဌံဝိပဿနာအဲဒီလိုကြဲကြဲပြန်ပြန်ပြည့်ရုံတော့မဟာသနိပဋ္ဌာန်ဝိပဿနာတရားအလုပ်ကိုအားထုတ်တဲ့ယောဂီတွေတတ္တဟံဘာဝေယခொနရေတွင်းမှာအနာဂံယဟန္တာအစဉ်နဲ့မေဘောနိဗ္ဗာန်ရနိုင်တယ်သောတာပန်ကရကစာတောင်မဖွဲ့ဘူးခொနရေနဲ့မြတ်ရှေ့ရဲ့ရှေ့ရဲ့နဲ့မြတ်ကိုယ့်ရဲ့စာဒီပေါ့လေအလွန်ဆုံးကြာလခொနနှစ်ပါပဲအဲဒါဒီနေ့တိုင်းအားထုတ်မှာအဲ့တော့ဗုဒ္ဓမြတ်စွာဘုရားရဲ့အချိန်ဇာက24နာရီမှာ4နာရီ3လုံးလဲခွင်ပေးတယ်။3လုံးလဲလဲခြင်းနဲ့မပြောပါဘူး။အဲ့ဒါကြောင့်လှိုင်းမာသီမာသီပဒံဝိပဿနာနိ6ဒွါရထေရှားဖြစ်ပေါ်တဲ့တတိပဒံအာယုံ4မျိုး1မျိုးမျိုးကိုအိနေရင်ရောသွားနေရောရနေရောထိုင်နေရင်ရောဣရိယာမထ4သွယ်မှာအစက်မပြဒလဇာအိမ်ပြောခြင်းခံလာပြီးတော့ကရှုမှတ်မှတ်တဲ့အချိန်စရာဘယ်လောက်ရှိမလဲဆိုတော့ကိုယ့်အကိုသိမယ်အဲ့ဒီအချိန်စရာပြီးမှတဖြည်းဖြည်းချင်းလေ့ကျင့်ရတယ်သန္ဒနာကြီးအိယာဝင်၃နာရီထဆိုသာသာဝယောဂီမစွမ်းနိုင်ဘူးဒါတော့ချွင်းချက်ကလေးရှိရအောင်အထုပ်ပါများတော့တချို့ယောဂီတွေ၄-၅ရက်လောက်ဆိုရင်အချိန်စရာမှီသွားတာပဲသန္ဒနာကြီးအိယာဝင်မနေ့၃နာရီနှိုးကိုနှိုးတယ်တချို့ယောဂီတွေ၄-၅ရက်ကြာမှအချိန်စရာပြည့်မီတယ်အဲဒီလိုကျိုးသားတော့သောလကပြောတဲ့ပဏာစာရိတန္တိအမတ်တို့လိုဘောဂပရိဒီဝိပမတိကန္တာတိတို့ရင်ပုစုငိုကြွေးခြင်းအပူကင်းစိတ်အငိုရီတိတ်ကြမယ်တဲ့ဒါကြောင့်ဗုဒ္ဓမြတ်စွာဘုရားကကိစ္စမန္တမမဟာသရိပဋ္ဌာန်ဝိပဿနာတရားအလုံးအာထုတ်နေပြီအာထုတ်ပါလို့မဟာသရိပဋ္ဌာန်ဝိပဿနာတရားလို့အာထုတ်ပါလို့ညွှန်ကြားချက်ဟာအခုနေကပြောခဲ့တဲ့အတိုင်းသိက္ခာနိနာနေနဲ့ပြည့်ပြည့်စုံစုံမျက်စီခွဲပုံစံယူနေလူချင်းရမည်မျက်စီမမြင်တဲ့အလူဘာမှဂယုဆိုင်မကြည့်သလိုယောဂီကလည်းဘယ်မှမကြည့်နဲ့အမှတ်သာမှတ်နားထိုင်မင်းတို့ပုံစံယူနေလူချင်းရမည်နားထိုင်နားပင်မကြားတဲ့လူဘာအသံမှဂယုဆိုင်နားမထောင်သလိုယောဂီကအမှတ်ကိုယ်သာဂယုဆိုင်မှတ်သောအာရောသူပုံစံယုံနေလူကြည့်ရမည်အသောအာရေစကားပြောဖို့ဂယုမဆိုင်သလိုယောဂီကလည်းစကားပြောဖို့ဂယုမဆိုင်အမတ်ကိုယ်ရာဂယုဆိုင်မှပယိထမတသာဟိတံအကျိုးမျောမြင်သူတွေတွင်ပင့်နေအိယာမည်လူတွေကမှဘာမှမပြောမလုပ်ဘူး။ဟောဘာမှမပြောမလုပ်ဘဲနေရင်အကျိုးများမယ်လို့အမျောအမြင်ရှိရင်ဘာမှမပြောနဲ့။ဘာမှမကြည့်နဲ့မလုံနဲ့အမှတ်တခုသာရှုမှတ်ပြီးတော့အာထုတ်ပါလို့ဆိုတဲ့လမ်းညွှန်ချက်ဒီအင်မတန်ပြည့်စုံတာအဲဒီလမ်းညွှန်ချက်နဲ့အညီဒိဋ္ဌာမတ္တမဟာသရိပဋ္ဌာန်ဝိပဿနာတရားအလုံးအာထုတ်တဲ့ကိအာထုတ်ပါ
သာဓကနာငါဘုရားတို့မှာတော့အခါတာတော့အနိဗ္ဗေညုံမြအယုံမြလာစွန့်နိုင်ကြပါကုန်၏အာထုတ်နိဗ္ဗေတို့ကပေးနိုင်တယ်တို့ပေးတဲ့နေ့တိုင်းကျင့်သုံးအာထုတ်ပင်ကျင့်သားချက်သမီးပါတော်ပင်မဲ့လက်တွဲကလောက်ကင်းပြီးဆင်းရဲအလုံးကုန်ဆုံးတဲ့နိဗ္ဗာန်ရွှေနှံသံမြန်ရပါလိမ့်မယ်လို့မှားထားတယ်ဒါကြောင့်အဲဒီတိုင်းခဏအောင်းနာပင်နာအစပြီးတော့ရှုမှတ်အားထုတ်လိုက်ကြအောင်